အဲ့ဆောင်းနာကိုပြောပြရတဲ့တဲမူကသူကအဲ့ဒီဒီဝခတ်တဲ့ပေါ့ဟုတ်ဝခတ်တဲ့တိုက်ပွဲမှာတော့သူကအိုင်အိုနဲ့ဟုတ်အဲ့သူလိုင်းထုံးပေါ့ဟုတ်လိုင်းထုံးဆိုရဲ့နာမည်လေးနဲ့အဲ့ကြီး2386ဟုတ်အဲ့နာမည်လေးနဲ့သူကအဲ့တော့အိုင်အိုဟုတ်အိုင်အိုအိုင်အိုသူရဘွဲရဆိုညီစင်းသားကြီးရောဟုတ်ဟုတ်ဟုတ်တကယ်အောက်ကတခွဲမှုတွေတက်စုမှုတွေဘာမှကြံတော့ဘူးကျွန်တော်အကုန်ငယ်ဆုံးပဲအကုန်ကိုကြဆုံးသွားလို့ဟုတ်ကြဆုံးသွားလို့ဒါသူကြံခဲ့တဲ့လူတွေကိုစူပေးရဲ့အချိန်မှာကြံခဲ့လူတွေတန်းစီဟုတ်ဟုတ်ဆိုပြီးတော့စူပေးရဲ့အချိန်မှာသူကြအဲ့တော့တက်မမှုတော့စူရလေညီရဲ့ဟိုဟာတရားသူကစစ်မောင်ဆိုတော့ဦးစစ်မောင်အဲ့အချိန်မှာလေးလေးတက်မမှုလေးလေးတက်မမှုနေတော့သူတို့ဒီဘွဲရခဲ့တာ哦သူသူရဘွဲရခဲ့တာအခုတော့လေးလေးကကုန်ပါပြီအဲလေးလေးကကုန်နေတယောက်ပြီးတယောက်လဲစီရီယံနေလုံးနေအဲ့လိုအဲ့သူကအဲ့ဒီကနေယူကမှဘယ်လိုရောက်လဲဆိုတော့ဟိုနှစ်ပွင့်ပွားနေပဲဟုတ်သူ့ကိုအဲ့လိုအေးသားကောင်းကောင်းနဲ့တင်ပြလိုက်တဲ့ခါကျသူဓာဘွက်ရောရောက်တော့သူကဘယ်လိုရောက်ကကထူကိုရောက်တယ်ဟုတ်ကထူဆိုတာဒီဆီယာဒုကန်ကျုံယုံပေါ့နော်ဆီယာဒုကန်ကျုံယုံကိုရောက်ရောက်လဲရောက်တော့သူကအဲ့မှာသူကဘသူနောက်ကိုလဲရလဲဆိုတော့ဒေါ်ချိုင်းချိုင်းနောက်ကိုလဲရဩအဲ့သူကဒီပြပါခီးနေတော့ရှင်းနိုင်ငံလောက်သူရောက်ဘူးလေ။အဘိုးကြီးကဦးတန်းရွှေနဲ့ပေါ့။ဟုတ်။ဦးတန်းရွှေနဲ့ခီးတင်လိုင်းရနေ။ဦးတန်းသူကဦးတန်းရွှေနောက်ကိုလိုင်းရတာမဟုတ်ဘူး။ဒီအဖွားကြီးရဲ့အနီးကပေါ့။အဖွားကြီးရဲ့အနီးကလိုင်းရနေပြီးမှသူကသူ့ကိုဘသူကသဘောကျလဲဆိုတော့အဲသူကဘသူနဲ့ရုပ်ကဘသူနဲ့သွားဆင်လဲဆိုတော့ဇောပိုင်း။ဟုတ်။ဇောပိုင်းတို့ရုပ်မျိုးအဲလိုသပင်နဲ့အရှိထားလိုက်လို့ရှိရင်ဇောပိုင်းတို့ပေါ့။ဟုတ်။ရုပ်မျိုးနဲ့သူ့ကိုဘသူကသဘောကျလဲဆိုတော့ဒီဟိုဦးတန်းရှင်တမီးကသဘောကျ Oh ဦးတန်းရှင်တမီးကသဘောကျသဘောကျတဲ့ခါကျတော့အဲဒီသူတို့ရန်ကုန်အဲ့တော့ဆင်းရုံကရန်ကုန်မှာ哦ဆင်းရုံကရန်ကုန်မှာဆိုတော့အဲဒီဦးတန်းရှင်တမီးကသူ့ကိုစားဖို့သူ့ကိုစားဖို့ဒီဟိုဒီသူတို့တီးတန့်ဝယ်ထားတဲ့အိမ်ပေါ့နော် Oh တီးတန့်ဝယ်ထားတဲ့အိမ်ကိုခေါ်ရတော့ဒီကားကောင်းကန်းထဲမှာကားသမားရဲ့သူ့ရဲ့ပါတယ်ပေါ့နော်ကားသမားရဲ့သူရပါတယ်နောက်မှာဦးတန်းရှင်တမီးပါတယ်ပါရခါကျအဲ့သူတို့တီးတန့်အိမ်ကိုဦးတန်းရှင်တမီးကမောင်းခိုင်းတော့ကောင်းမောင်းခိုင်းတယ်ကောင်းမောင်းခိုင်းတော့သူကသူ့ကိုစားတော့မှသာတီးတယ်တီးတော့ဟောပေါ့အဲ့လိုကြီးကိုအဲဒါလည်းဦးတန်းရှင်တမီးကြောင့်လည်းပြောခြင်းလို့အဲ့မှာသူကဒီရန်ကုန်36လမ်းကိုတို့ဒီ BBM မှာပဲတစ်ခါပြောဘူးတယ်ဟုတ်ဟုတ်အဲ့ဟောဟိုကြောင်ကဘာတန်သွေးအဲကြောင်ကဘာရုပ်ရှင်ထုတ်လို့နေမျက်နှာရှင်းနိုင်နေတယ်ဒေါခိုင်ဆွေလင်းဟုတ်ဟုတ်ဒေါခိုင်ဆွေလင်းနဲ့သူเนี่ยအဲ့အချိန်မှာညှိနေဟုတ်ဟုတ်အဲညှိနေတဲ့ခါကျတော့ तू ကဟိုကိုလိုတော့တက်မှာခဏဒီစီနီယာတွေနဲ့အစကြနောက်ကြဟိုအချစ်တော့ဆိုရင်အဲတက်ချုပ်တော့ဘောထင်ခဲ့တယ်ဆိုတော့ तू က तू မအစ်အဲအဲ့တိုင်မှုပေါ့အဲ तू ကအဲ့မှာလမ်းမှာကားသမားကို तू ရက်ခိုင်းတယ်ဟုတ်ညောင်းကားပေါ်မှာပါလာတဲ့မင်းရဲ့အထက်ရရှိကငါပဲ။ဟော။ကောက်ကူရက်ပြီ။ဟွန်း။ငါဆင်းပြီးလမ်းလျှောက်ပြန်မယ်။ဟွန်း။အဲ့လိုရောညင်းခဲ့လား။မင်းလမ်းလျှောက်ပြန်မယ်ဆိုရင်အချိန်မှာကောက်ကိုဟိုကကားသမားရက်ပြီ။ရက်ပြီရင် तू လမ်းလျှောက်ပြန်တော့အဲ့ဒီဦးတန်းရှိသူမီးက तू အဖေကိုပြောတာ။ဟော။အဲဒီကောက်မျက်နှာမင်းညူးပေါ့။အဲစိတ်နာပါအောင်။အဲကောက်မျက်နှာမင်းညူးဆိုပြောလိုက်တာ။ပြောတဲ့အချိန်မှာ तू ကအဲ့နှစ်ပွင့်ပွားနေပဲအဲအဲ့ချိန်မှာဘိုးကြီးဖြစ်ပြီပေါ့ဟုတ်သုံးပွင့်ပွားနေပဲအဲ့မဘာခဘက်ကတက်တက်ကိုသူကခြေလင်းကိုဆင်းသွားတာဟုတ်အဲ့တက်မှာပဲသူ့ကိုအရှင်းနေပေးတယ်ဟုတ်ဘုံမှုဖြစ်တော့လေအဲ့တက်မှာပဲဟုတ်တခြားတက်ကိုမဟုတ်အဲသူအဲ့ဒီမှာတမိုင်းကဘလို့ဒီတဝါဖြစ်လေဆိုတော့အကိုတို့တက်ကိုတန်မှုဖြစ်လာတော့ပေါ့နော်ဟုတ်သူကဖြစ်လာတော့ဖြစ်လာကြရင်သူတို့အပတ်စဉ်ပထမဆုံးထွက်တဲ့တန်ရင်မှု73ရောက်တဲ့မှာ तू ပါတယ်ဟုတ် तू ပါတယ် तू ပါတဲ့ခါကျပြီးရင်တန်ရင်10ရင်းနဲ့မှာစာက15ရင်းတန်ရင်10ရင်းနဲ့မှာ तू ကအကောင်းဆုံးတန်ရင်မှုပဲဟုတ်ဆိုလူကြီးဒီလူကြီးရုံးမှနေခဲ့တဲ့ခါကျတော့ညနေသားဘေးရောလူကြီးတွေကိုဘယ်လိုလုပ်ပေးရမလဲဘယ်လိုမျိုးထားနေတယ်အဲဟိုကောင်းကွက်တွေဘယ်လိုလုပ်ပြရမလဲဆိုတဲ့ခါကျ तू ကတားနေတယ်နေတဲ့ခါကျတော့ तू
သူကတကယ်ဟိုဟိုဟွာဖြစ်တယ်ဟို first ပဲဟုတ်ပါရှင်ရှင်အဲလူကြီးတွေကသူ့ကိုတက်မမှုလို့ဂျူဝါမှုလို့သူ့ကိုတော်တော်ကြီးကိုမျက်နှာသာပေးတယ်ဟုတ်ပေးပြီမဲ့သူကဘယ်လိုဖြစ်လဲဆိုတော့သူ့ရဲ့သမိုင်းကဘယ်လိုဆတာလဲဆိုသူညမအတူတူခဲမအဲဒေါခိုင်းဆွေလင်းရဲ့ခဲမဟုတ်ဤခိုင်းဆိုဤခိုင်းဆိုတတန်မှုခဲမတန်မှုခဲမကအဲ့ကိုတို့တက်ဘူးသီးတောင်ဆိုတဲ့နေရာကြီးကိုရန်ကုန်မှာ10တန်းမအောင်လို့တယ်ဘူးသီးတောင်မှာ10တန်းလာဖြည့်ကိုတို့ဒီမှာပဲတစ်ခါပြောဘူးသေးတယ်ဟုတ်ဟုတ်10တန်းလာဖြည့်10တန်းလာဖြည့်ရင်းနဲ့အဲ့မှာ46ကအကိုကြီးကတရေးဘူးကြီးဟုတ်ကိုရဲဝဲဖြိုးဆိုအဲ့တရေးဘူးကြီးနဲ့တန်မှုခဲမနဲ့ညိဟုတ်ညိတဲ့အခါကျတော့နောက်ဆုံးယူလဲယူပြေးကြရောတရင်မှုနဲ့တရေးဘူးကြီးနဲ့မယားကြီးကိုဖြစ်သွားတယ်ဟုတ်မြန်းကြီးကိုဖြစ်သွားတယ်တဲမှုကရှေးတန်းတက်တဲ့အချိန်မှာနောက်မှတရေးဘူကြီးရဲ့တရေးဘူကြီးကြော်ရဲ့တရင်မှုကြော်ရဲ့ဆိုတော့တရင်မှုကြော်နဲ့တရေးဘူကြီးကြော်နဲ့ညီမအရင်ဆိုတော့ဟုတ်ဟုတ်တက်ကိုမှွေကျင်တိုင်းမှွေကျင်တိုင်းမှွေလားမှွေတိုင်းမှွေလားဟုတ်တယ်အဲ့ဒါပြောတဲ့ဟုတ်တယ်မှွေကျင်တိုင်းလဲမှွေလဲမှွေလဲအဲ့မှာဟိုပါပေါ့ဒီ ODS 93ဟုတ်ဘူကြီးရံမျိုးအောင်ဟုတ်ဘူကြီးရံမျိုးအောင်ရဲ့အမျိုးသမီးကတော်တသက်ဆန်တော်တသက်ဆန်ကဘွဲရတကယ်ပညာရက်ဟိုကညီမနှစ်ယောက်ပေါင်းလို့ပထမနှစ်တောင်မရောက်ဘူးအဲ့ဒေါ်ခိုင်ဆွေလင်းနဲ့ဟိုကဟိုဤခိုင်ကအဲ့မှာအဲ့ဟိုဟိုအမဟိုဘယ်လိုပြောမလဲ ODS ကတော့ဆိုတော့အသက်ကြီးပြီညီလေးကအသက်ကြီးတဲ့လူတွေကိုဝိုင်းပြီးတော့မှသူညီမနှစ်ယောက်ဝိုင်းပြီးဖိနှိပ်ကြဖိနှိပ်တဲ့ခါကျတော့ဟိုအမကတကယ်ရဲမေးတွေနဲ့တကယ်ဟုတ်ကိုဟွာဖြစ်တဲ့လူတယောက်ရဲမေးတွေပေါ်မှာလည်းကြိရှုတဲ့လူတယောက်ဆိုတော့ရဲမေး53ယောက်အဲ့ဘူကြီးကတော့ဦးစီဒေါ်သက်သက်ဆန်ဦးစီရဲမေး53ယောက်လက်မထိုးပြီးတော့မှတိုင်တာဟုတ်ဟွာဟိုအဲ့တော့ဦးရှိမန်းကဟုတ်ညီနိုင်ကိုကယ်မှုကြီးရလေဟုတ်အဲ့ညီနိုင်ကိုကယ်မှုကြီးရလေစီကိုတိုင်ရိုက်ပြစ်စာပို့ပြီးတော့မှတိုင်တာတိုင်တော့ဒီနေ့ဒီချိန်ဒီဒုတိယဘုံမူကြီးဘွားနေပဲဒီဟိုမှာကိစ္စုံးပါဒီနေပြီးတော့တပ်ဖွဲ့မိရဲ့အဂရင်300လာဟုတ်ပါလေအဲ့ဒီမှာမှတ်ဖို့နေမှုနေပေါ့နော်မှတ်ဖို့နေအရာရှိနေပဲအဲသူဘွားတော့ဒီနေ့ဒီချိန်ဒီအဲကိစ္စုံးပြီးကြံခဲ့ရတယ်ပေါ့အဲ့လိုမျိုးအဲ့ဒါမျိုးရရှိရင်တော့ဟိုဟာဒီအမျိုးသမီးတွေမှွေလို့လေဟုတ်တယ်ဘိုကင်းဝင်စစ်တာတော့ပါနော်အဲ့ဒီမှာ तू ကဘာပြောလဲဆိုဗျူဝမ်ဘူးအဲဘုံမူကြီးမောင်မောင်ဟုတ်ဘူးမောင်မောင်အလုံးသိန်း30သူသားကတီဟမောင်မောင်လားသူရမောင်မောင်လားမသိသူသားကအဲဟိုဟာအဲဘူဂျူကြီးအောင်လင်းတွေးစစ်တဲ့သူចောင်းကြီးဘွားမှာလားမသိဘူးအဲစစ်တဲ့သူចောင်းကြီးမဟုတ်တရင်မှုဘွားမှာနေတွေ့တယ်ဟုတ်တရင်မှုဘွားတော့ငါ तू ကဒီသူသားအဲဒီရစီတက်တဲ့အချိန်မှာ तू သွားပြီးတော့မှဟိုဟာဖြစ်ရတယ်သွားအပ်ရတယ် तू လှမ်းပြီးပြောရတယ်ဆိုတဲ့အကြောင်းကိုသူပြောပြအဲဘုံမူကြီးမောင်မောင်ကဗာပြောလဲဆိုတော့လှိုင်ထုံးကတဲ့လှိုင်ထုံးကတရင်ဆယ်ရင်ထဲမှာတဲမှု10ယောက်ထဲမှာဟိုအပြည့်အမြန်ဆုံးပဲတဲ့ညာရှေးသုံးကရောက်နေရပါတော့ရှေးသုံးကရောက်နေတဲ့တရင်မှုတယောက်တဲ့အဲပန်းဝင်ကနေလဲကြောက်သူမိမခြီထိုးခံလိုက်တာမောင်ရလဲပြီးပန်းဝင်တော့ဆိုတဲ့ဟာကိုသူပြောပြပါကျန်တဲ့လူတွေကဂျီဝမ်းနေဖြစ်သူဥစားတာတော့မတက်ရတဲ့လူတွေကဥစားရတွေပြီးဂျီဝမ်းတွေဖြစ်တချို့ဆိုတက်မမှုတွေဖြစ်တချို့ဆိုဦးလက်ရှိဆိုလို့ရှိရင်တိုင်းမှုတွေဖြစ်ဘာဖြစ်ပေါ့နော်တိုင်းမှုတွေကြီးတဲ့အဆင်းတွေတောင်တချို့ဆိုဖြစ်သွားကြတာပေါ့ဒါပေမဲ့ तू ကတော့အဲ့လိုဘဝနဲ့ကြံခဲ့ရတယ်ပေါ့ဒါပထမဆုံးတွေ့ခဲ့တဲ့တရင်မှုရဲ့ဟိုအမှတ်တရအလွဲတွေပေါ့အဲ့ဒီတဲ့ဆိုးတဲ့အကြောင်းအရာတွေရှိသေးတယ်ဒါတို့နောက်ရက်ကျရင်တို့တွေဆက်ပြောကြအောင်မယ်ဆက်ပြောကြအောင်အဓိကတော့အမျိုးသမီးတယောက်ရဲ့အခန်းကဏ္ဍဒါအရန်ရေးပါတယ်ဗောနော်ကွန်ပျူတာသူကိုအမျိုးသားဆိုင်ဆရာပြူချီဦးညိုလာပြောတဲ့ဟာသူကဒီနိုင်ငံကြီးကငရုတ်စုံထဲမှာအစနိုင်ငံကြီးရှိတယ်ရှိရဆိုတဲ့ဟာလေအဲ့တော့မနေ့ breakfast ဆိုရင်ညာဘူဂျိုကတော့မနေ့ breakfast ကိုဒီငေးဟိုဟာငရုတ်တီတော်ကောင်းကောင်းလေးနဲ့ညာထမင်းကျော်လေးနဲ့ပြီးရင်ငါပြားကြီးကျော်လေးတို့ဘာတို့ပြီးရင်ငါချောင်းကျော်လေးတို့ဘာတို့နဲ့ကောင်းကောင်းမနေ့ breakfast ကိုကောင်းကောင်းဒီဘူဂျိုတယောက်ကိုကျွေးလိုက်မယ်ဆိုလို့ရှိရင်အဲ့ဘူဂျိုကစိတ်လက်ပေါ်ပါရှယ်လန်းပြီးတော့ရုံးတက်လိုက်နဲ့လန်းလန်းဆန်းဆန်းပေါ့တဲ့အာပြီးဘာ
အဲ့ရောင်ဝင်သားတွေပါရှိသေးတယ်ဘာထူးသေးလဲပြောရှင်ပြီးတော့လေငါဘာကြီးလို့ဟိုကသူပြောတဲ့အထက်မှာပါလေဘိုးချုပ်ကတော့ကြီးကတညာလုံးဖဲရိုက်တယ်ဗျာတညာလုံးဖဲရိုက်မနေ့ကျတော့ breakfast လဲဘာမှလုပ်မပေးဘာညာဆိုတော့ဘိုးချုပ်ကခွေခေါက်ကြီးတက်လာတယ်ဘိုးချုပ်ကရုံးတက်လာရေးမှာဟိုကဘာပုံစဲဘာညာဘာထူးပါဆိုဖောင်းဆိုပတ်ပေးရအဲ့လိုမျိုးကတကယ်ဟိုအဲ့အဲ့လိုင်းထူးမှာတကယ်ရှိဟုတ်ဟုတ်လိုင်းထူးမှာတကယ်ရှိဟုတ်တကယ်ဟိုသူကဒေါ်ခိုင်ဆွေလင်းကိုတကယ်ကြောက်ရဟုတ်တကယ်ကြောက်ရအဲ့လိုကြောက်ရတဲ့အခါကျ तू ကအညာပဲဆိုလို့ရှိရင်အဲ့လိုမျိုးမူးွားလို့ရှိရင်တိမ်မှုကမူးွားလို့ရှိရင်ဒါကိုရဲ့ဒီဟိုမှာ Facebook မှာကိုရေးထားရေးထားအဲ့တော့ကလည်းမမရညာဒီဘဘက်ဒီအန်ဆုံးပေါ့နော်အောက်အန်ဆုံးသွားဟုတ်တအားခိုက်တယ်တအားခိုက်တော့ညာကြီးမှာကိုဟိုအဲ့နေ့ထိုင်းတော့တခွင်မူဘုံမူတောင်းသိမ့်မြတ်အလုပ်တင်24ကဟုတ်ဟုတ်အဲ့24ကဘုံမူတောင်းသိမ့်မြတ်ကသူကသူတို့ရေရရာလားပါလဲတော့မသိဘူးသူတို့လင်မယားကသူတို့အိမ်မှာခေါ်ပြီးတော့မှကိုတို့ကျန်တဲ့အရာရှိငယ်တွေကိုပေါ့ဟုတ်ခေါ်ပြီးတော့မှသူကအတီကိုမျိုးနဲ့ဟုတ်အတီကိုမျိုးနဲ့အရက်တိုက်တာအမီးကအတီပဲလုံးဝအတီတီးတန့်ကိုမျိုးအဲ့နဲ့အဲ့ဒီညအရက်တော့တော့သူအိမ်မှာအရက်တော့တော့ရိတ်တာလဲပြန်တော့အဲ့ဒီဒီတော့ဘလုံးမမနေနိုင်ကိုက်တာဟုတ်ကိုက်တော့ကိုညာကြီးနိုင်ရန်ဒီလက်သီးနဲ့ထိုးသွဲဒီဒန်းကိုဘလုံးမမခံနိုင်အဲ့လက်သိနေတော့ပါအဲ့တပတ်သိနေတငယ်ချင်းနဲ့နေလို့မရတော့နေလို့မရတော့ဆေးရမကြီးတော့ခေါ်တော့ခေါ်ပြန်သူကဘာလို့လဲတိုင်းဒိုင်းစီပင်ကိုထိုးလိုက်တယ်ဟုတ်ဟုတ်ထိုးလိုက်တော့ဒိုင်းစီပင်နဲ့ကိုအိပ်ပျော်သွားဟုတ်အိပ်ပျော်သွားမနေ့ကျတော့ကိုကဟိုအဲ့ဒူတိုင်းမှုဒူတိုင်းမှုကိုကတရင်ဖို့တယ်တရင်ဖို့ဘာလေးကျွန်တော်ဒီသွားဘလုံးမမရတော့ကျွန်တော်ဘူတိတော်မှာသွားနှုတ်မှရမယ်ဆုံးပြီးတော့မှာသွားနှုတ်လိုက်ဟုတ်သွားနှုတ်ပဲအဲ့အမြင့်ကလည်းအရှိကြီးကြီးကအန်သုံးဆိုတယ်အေးရှိအဲ့နဲ့ဆံဝင်းမှားလိုက်ဒီဟိုဘောပြန်ရောက်ရင်ရင်နှွေးကြက်သိန်းနှွေးလေးနဲ့ပေါ့နော်စားလေးထက်ဖြော်ပြီးတော့မှငုံလိုက်ထွေးလိုက်လောက်ပါပေါ့နော်ဟိုအစာအမာကြီးမစားပါဘူးနဲ့အရင်မတော့နိုင်ဘူးပါညာမှားလိုက်မိုက်တော့အဲ့တော့ရိတ်တာရှိမှဒီလိုမျက်ခင်းပြင်လေးရှိတယ်အဲ့မျက်ခင်းပြင်လေးမှာခုံလေးတွေချရပြီးကိုတို့ညာဘက်ဆိုရင်တောက်ကြစားကြပေါ့ဟိုအဲ့မှာကွာအိတ်ချီကခုံမှာထိုင်နေအဲ့ရင်ွေးလေးငုံလိုက်ထွေးလိုက်ငုံလိုက်ထွေးလိုက်လှုပ်ဟမ်လှုပ်နေချိန်လားလှုပ်နေချိန်မှာကိုမျက်နှာရှင်းနိုင်ကရိတ်တာပြီးွားလို့ရှိရင်ဘေးမှာကဟိုဘက်ဘေးမှာကဟိုဘိုးကင်းဘိုးကင်းပြီးတန်မှုအိမ်ပဲဟုတ်ကဲဘိုးကင်းတစ်ခုပဲချရတန်မှုအိမ်နဲ့ရိတ်တာနဲ့ဟုတ်အဲ့နဲ့အဲ့ဘိုးကင်းရှိမှာညာဘက်မီးရလေရခိုင်ဘက်မှာကောင်းကောင်းမှမလာတာဟုတ်မီးကောင်းကောင်းမလာတဲ့ခါကျတော့ညာဘက်ဒီလိုမီးဆက်လေးနဲ့ပဲမီးတလေးနဲ့တော့လမ်းမီးတွေမရှိဘူး။လမ်းမီးကောင်းကောင်းထုံးမထမ်းနဲ့။အဲ့ဒီနောက်ကနေပြီးတော့អော်ပြီးတော့လိုက်လာတာကအမျိုးသမီးတန်တရား။ဟုတ်။အဲ့ဒီကိုယ်တည်းမားမယ်တော့တယ်ဘာဖြစ်တယ်ညာဖြစ်တယ်နဲ့ဆိုအမျိုးသမီးတန်ကြား။ဟုတ်။ကြားတော့អော်ဆရာကြီးတရားရောက်ပေါ်တရား။မူးလာတာပေါ့။မူးလာလို့သူမိမလိုက်ထိန်နေတာဖြစ်ပါလိမ့်မယ်ပေါ့။ထင်တာကဘယ်ဟုတ်မလဲ။အနားမြောက်ရောက်ခါမှာမီးအောင်လင်းတဲ့အချိန်ရောက်ခါမှာတဲမှုဖြစ်။ဟုတ်။မူးနေ။ဟုတ်။ဦးနေတော့အဲ့ကိုစားရင်ငုံလိုက်ထွေးလိုက်လုံးနဲ့ခွက်ကိုကြည့်ပြီးတော့မင်းရတဲ့ရိတ်တာရှိမှအရက်ထိုင်တော့နေလားဆိုကိုကအဲ့ချိန်မှာ तू လာတဲ့ချိန်မှာသူ့ကိုစကားပြောလို့ဆိုထပြီးသတိဆွဲလိုက်တယ်ရှင်နောက်ကကိုထိုင်တဲ့ခုံကအလွတ်ဖြစ်သွားပြီပေါ့ဟုတ်ဟုတ်လွတ်ဖြစ်သွားတဲ့ချိန်မှာ तू ကဝင်လာလိုက်ပြီမပြောမစုံနဲ့မင်းရရိတ်တာရှိမှအရက်တော့နေလားအဲ့ကိုခိုင်ထိုင်ကိုဒီလိုနောက်မယူကန်လိုက်တာကန်ပြီးတော့ဒီလိုလွှဲရိုက်တယ်ဟုတ်ပြရတဲ့အချိန်မှာဒီနောက်မီနဲ့အောက်ခြေနဲ့ဆက်တဲ့ဒီဖင်ထိုင်တဲ့နေရာကိုအဲ့နေရာနောက်အမြောင်းနဲ့ကိုဒီခေါင်းနဲ့တဲ့တဲ့ကြဟုတ်တဲ့ကြဒီမှာ꿰ွားတော့ဟုတ်ဟုတ် 꿰ွားတော့အဲ့ကောင်အချိုတဲ့တဲ့အချိုတဲ့တဲ့ဆိုကိုပြောရချင်းမှာကိုချက်ချင်းဘိုးကင်းကိုတန်းသွားတာဒီမှာထဲတရားကိုကျွန်တော်ဝင်မယ်အဲ့ဘိုးကင်းနဲ့ကိုကိုအချိုတဲ့ကိုကိုတော့ဝင်ခဲ့တာပေါ့ဝင်ပြီးတော့မှမနေ့ကကမှတယောက်နဲ့ထားရုံတစ်ခွေမှုအဲဘုံဘူးတောင်းသိမြတ်နဲ့လာထုတ်ခိုင်းတယ်ကလိုက်တဲ့မင်းတိုင်မှုကတွေ့ကျင်လို့ဆိုပြီးတော့မှလာထုတ်ခိုင်းထုတ်ခိုင်းတဲ့အချိန်ထုတ်ပြီးသွားတော့ယူနီဖောင်းပြည့်စုံနဲ့ရုံးအဆောင်နေလို့ပြောရဲဆိုလို့အကွာယူနီဖောင်းတွေပါကိုဝေ့ပြီးတော့မှရုံးမှာသွားဆောင်တော့သွားဆောင်တဲ့အချိန်ညမှာရောက်လာကမှပြောရဲအဲအချိန်မှာအလုပ်တင်20ခွန်ကကိုကြီးပေါ့ကိုအောင်မျိုးဆိုရဟိုကထော်လန်းကြီးကပြုတ်လိုက်တယောက်အဲသူကအဲမှုမှားတယ်ဒါ तू ကညတော့တကယ်အရေးမတော့ဘူးပေါ့နော် तू က तू
ွားနှုတ်ထားလို့ဟိုကဖြစ်တာပေါ့နော်အဲမင်းအဲ့လာပြောနေအဲဘာဖြစ်လဲညာဖြစ်တယ်ဆိုအဲ့ချိန်လေးကိုအဲအဲ့ချိန်လေးကိုဒါလုံးဝ तू तू မှန်တယ်ပေါ့နော်လူမျိုးကြုံကအဲ तू အကြောင်းနေပြောမယ်ဆိုရင်တော့တကယ်ဟိုအများကြီးကျန်သေးတယ်ပေါ့